กูแค่สัวอามีมาบุตรคิดชิลเอโยตามาบีเอเชียมีมาบุตรทัดกันทีทวีทำเนียนยี่ทัดสิเร่คิดโอเมก้า3ตารุตมิโรวาซาบุยาตาชิเร่ซีฟันแกมิสလာပါရှင်ဖွံ့ဖြိုးတက်မှာကလေးများကပါအစီအစဉ်မှာကြိုဆိုပါရစ်ဒီနေ့မှာဆိုရင်တော့ဒေါက်တာမြန်မာကျန်းမာရေးဝက်ဘ်ဆိုက်မှာတဆင့်ကျန်းမာရေးနဲ့သက်ဆိုင်တဲ့မိကုန်းနဲ့ကလေးများနဲ့သက်ဆိုင်တဲ့ကျန်းမာရေးဗဟုသုတမိကုန်းတွေကိုဖြည့်ကြားပေးသွားမှာတော့ကလေးတူကိုဆရာဝန်ကြီးပါမောခဌာနမှုဒေါက်တာဦးရမြင့်ကျော်ပဲဖြစ်ပါတယ်ရှင်ဆရာကြီးရှင်မင်္ဂလာပါရှင်မင်္ဂလာပါကွယ်ဒီနေ့ရဲ့မေးမြန်းလာတဲ့မိကုန်းလေးတွေကတော့ပထမဆုံးမိကုန်းလေးအနေနဲ့မင်္ဂလာပါဆရာရှင်နဲ့ကျန်းမာကလေးမှာမွေးရပါGCPD ချိုးတဲ့တဲ့ယောဂါပါပါတဲ့အခုကလေးကတော့3လပြည့်ပြီပါပြီတဲ့6လရောက်လို့ဖြစ်ဆက်စာကျွေးတဲ့အခါကြရင်တဲ့ဘာတွေကိုကျွေးတင်ပြီးတော့ဘာတွေကိုရှောင်ရမလဲဆိုတာသိချင်ပါတယ်တဲ့နောက်ပြီးတော့ဒီယောဂါကိုပျောက်ကင်းအောင်ကုသလို့ရပါသလားဆိုတာသိချင်ပါတယ်တဲ့ကျေးဇူးတင်ပါတယ်ရှင်တဲ့ဆရာ GCPD ကိုဆရာတို့ကယောဂါလို့ခေါ်ရတာခက်ပါတယ် GCPD ဆိုတာ enzyme တမျိုးပေါ့အဲတချို့ကလေးတွေကမွေးကလေးအဲ့ဒီ enzyme ချိုးတဲ့လာကြတယ်ဘာဖြစ်လို့ချုပ်တရလာလဲဆိုတော့မြူးယူလိုက်တဲ့အခြေအနေတစ်ခုကြောင့်ဖြစ်တယ်။အဲဘယ်သူတွေမှဖြစ်များလဲဆိုတော့ဆရာတို့လူမျိုးတွေမှဖြစ်များတယ်။အဲ့တော့ GCPD ချုပ်တဲ့ပြဿနာဘာကြောင့်ဖြစ်လဲဆိုရင်မြန်မာလူမျိုးဖြစ်နေလို့ဖြစ်တယ်လို့ပဲပြောရမှာဖြစ်တယ်။အမြန်မာဒီအရှိတောင်အရှာတဝိုက်မှာရှိတဲ့လူမျိုးတော်တော်များများ Oriental လို့ဆရာတို့ခေါ်တာပေါ့။အဲ့ဒီလူတွေမှချုပ်တဲ့ပါလေ။ဘယ်လောက်ချုပ်တဲ့လေးရှိလဲဆိုတော့မြန်မာယောက်ျားလေးတရာမှာ9ယောက်ကနေ10ယောက်ထိတည်တတ်တယ်။ဒါသူတွေသနာတွေမှာတွေ့ထားတာပေါ့။အဲ့တော့ဟိုမြူးယူလိုက်တယ်ဆိုပြီးဘာဖြစ်လို့ယောက်ျားလေးတွေဖြစ်လဲဆိုတော့ main ကလေးတွေကြတော့တက်ဆောင်နေနေပဲနော်ဒီမြူးယူဗီဇာကိုတက်ဆောင်သူနေနေဖြစ်ပြီးတော့ယောက်ျားလေးတွေယောဂလက္ခဏာပေါ်တတ်တယ်ဒါပေမဲ့ရှာရှာပါပါ main ကလေးတွေမှာယောဂလက္ခဏာပေါ်ရတယ်ဆရာတို့တွေ့ဦးတယ်ယောဂလို့ခေါ်လို့ခက်တယ်လို့ဘာလို့ပြောရလဲဆိုတော့သူကမတည့်တဲ့ဆေးတချို့တွေအသုံးဆောင်ပြတချို့ရှိတယ်အစာတချို့ရှိတယ်အဲ့ဒါကိုရှောင်မြကာလပတ်လို့သူကဒီကောင်းမယ်တခြားကလေးနဲ့တန်းလို့ဖွံ့ဖြိုးကြည့်ထွားမှာပဲတခြားကလေးနဲ့တန်းလို့စာပြတ်နိုင်မှာပဲအဲ့ဒီဆေးမျိုးအဲ့ဒီပစ္စည်းမျိုးနဲ့အထီးတွေ့မရှိခဲ့လို့ရှိရင်သူ့ကိုသူ GCPD ချိုးတက်နေတယ်ဆိုတော့သိကြမှာသိမယ်အနည်းဆက်ဆုံးဥပမာပေးရရင်ဒီမေးခွန်းမေးတဲ့မိခင်နော်ဒီမေးခွန်းမေးတဲ့မိခင်ကဒီ GCPD ချိုးတက်တဲ့ဂျင်းကိုတည်ဆောင်လို့ဖြစ်တယ်တည်ဆောင်လို့ဖြစ်တဲ့အခါကျတော့သူ့ရဲ့နော်မောင်နေသူ့ရဲ့အကူကြီးအဲ့ဒီလူတွေထဲမှာ GCPD ချိုးတက်နေတဲ့လူတွေရှိမှာပဲရှိပြီမဲ့လို့သူတို့ကစောစောကလို့မတည့်တဲ့ဓာတ်နဲ့ထိတွေ့မှုမရှိတဲ့အတွက်ကြောင့်ယောဂလက္ခဏာတခါမှမပြလို့တာသူတို့မသိတာဖြစ်တယ်ဆိုတော့အဲ့ဒါလေးတွေရှောင်နေတဲ့မြတ်ကာလပတ်လုံးဒူကောင်းမယ်စိတ်ပူစရာမရှိဘူးပျောက်တင်းပျောက်ကင်းအောင်ကုသလို့ရမလားဆိုတော့လေမရဘာလို့မရလဲဆိုတော့သူကမွေးရပါအခြေအနေဖြစ်တယ်သူတစ်သက်လုံးချုပ်တက်ပါပဲနော်ရှောင်ရတဲ့ပစ္စည်းကတော့အများဆုံးကဆေးတွေဖြစ်တယ်ဆေးတော်မှဆရာတို့ကပရိစီဝါဆေးတွေဖြစ်တယ်ငှက်ဖြားဆေးတွေဖြစ်တယ်ဒီဆေးတွေအကုန်လုံးကလည်းဆရာတို့ OTC လို့ခေါ်တဲ့နော်ဆရာဝန်ညွှန်ကြားချက်မပါဘဲနဲ့တောက်လို့ရတဲ့ဆေးစင်အုပ်စုတွေမှမပါဘူး။မပါဘဲနဲ့ဆရာဝန်ညွှန်ကြားချက်နဲ့မှတောက်လို့ရတဲ့ဆေးတွေဖြစ်တယ်။အဲ့တော့ရေးကြည့်တာကကိုကနေမကောင်းလို့ဆေးကန်းပြတဲ့အခါကျရင်ကိုယ်ကလေးမှ GCPD ချုပ်တဲ့တယ်ဆိုတာဆရာဝန်တွေကိုပြောပြဖို့လိုတယ်။မြန်မာနိုင်ငံမှာရှိတဲ့ဆရာဝန်တွေဟာ GCPD ချုပ်တဲ့ပြဿနာနဲ့တော်တော်လေးရင်းနှီးနှီးသိပြီးသားလူတွေဖြစ်နေတဲ့အတွက်ကြောင့်ဘယ်ဆေးကိုရှောင်ရမလဲဆိုတာသူတို့သိတယ်။အသုံးဆောင်ပစ္စည်းတွေမှာတော့တစ်ခုပဲ။အဲ့ဒါပြုတ်လုံး။အခု3လမှာအရေးကြီးတယ်။ပါလဲဆိုတော့အခုနော်အိမ်မှာအနှီးတွေကိုပြုတ်လို့နဲ့ထုတ်မထားအောင်အိမ်မှာအနှီးတွေကိုပြုတ်လို့နဲ့ထုတ်ထားလို့ပြုတ်လို့အငွေသက်ခလေးကထိတွေ့လို့ရှိရင်စီမံမဲတွေတွိုင်းသွားမယ်တကူလုံးဝိုင်းဝါလာမယ်ရုပ်တရက်တွေ့ရအပြင်းထန်ချုပ်တက်ပြီးတော့အသက်အန္တရာယ်ရှိနိုင်တယ်အသက်6လပြည့်သူအစာရေးစကြွေးရခါကျရင်အစာတောင်အများစုကတည့်တယ်တခုပဲဆရာတို့မတည့်တာတွေ့ထားတာ favor being လို့ခေါ်တဲ့ပဲတမျိုးဒီပဲမျိုးကဗမာပဲထဲမှာဘယ်ဟာနဲ့တွားနီးဆက်လဲဆိုတော့တောင်ကြီးပဲကြောင်နဲ့နီးဆက်တယ်။တခြားဒီနေတိုင်းစားနေကြပဲတွေအကုန်တည့်တယ်။ဒီတောင်ကြီးပဲကြောင်ဒီတောင်ကြီးပဲကြောင်ကိုရှောင်းနေတဲ့မြတ်ကလည်းပတ်လို့တခြားစားတော့တရားတခြားခလေးပုံမှန်ဖြစ်ဆက်စားချွေးတို့ပဲချွေးရမှာပဲဖြစ်တယ်။ကျေးဇူးတင်ပါတယ်ဆရာ။မိကုံမင်းမြတ်ထားတယ်မိဘတွေအနေနဲ့လည်းဆရာကြီးရဲ့ဖြစ်ကြချက်တွေကိုကျေနပ်နှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်ရှင်။ကိုကဆာအမြင့်မာဖို့အတွက်Kiss chill. အယောတမပြီးအရက်မြင်ပါဖို့တက်တကန်တီထွင်ထက်မြက်မြန်ရီထက်စီတဲ့ Kid Omega 3. တ
ตารุตมิโรวาซาโบยาตาชิเรซีฟังแกมิส